Tissa libatima dodaban, tissa libatima dragan, tissa libatima anagan, tissa libatima yenda, no? Tissa libagombatian, dodaban pipam. Dodaban pipia yenda pipam. Dodaban aside, no? Tissa libagombatila. Kana ngava gombatila. Khana ngaba tabhaba poma lunet jama tet to walo long twe mana na long twe mano lu chen na blu le maya ya mani phu lo sway land la awizadana ubana I tonku tessa pho lo patissa le lula damudiya tessa nela damudiya tessa Yamala the Mudia Tissa. Tali the Median, the Mudia Tissa. The Mudia Tissa, a Mandida, Dumala, Mega Tissa. Mega Tissa Dida, no? The Mudia, a Kionki, the Nia, a Joke and Amapola. Polila Lula, Kanangaba. Nella Kanangaba. Jamala Kanangava Kanaya de Poku Una de Luakena Hadesane Luchanda la Docatissa Nechanda la Docatissa Yamachanda la Docatissa Docatissa a man bencha di Tamadi di Lomobla Luchanda Nechanda, Yamachan, Londo Mare, Miss Aditi Machola. Tamadidia, a Leon Nedureno. Miss Aditiga, a Monedureno. Eddie Kanangaba Doka Tessa, Luchanda Nechanda, Yamachan, Londo Mara, Uwe. A Momo. Doka Tessa, a man banka diraga, a Leon, no? A Leon border upon my bill. Tetana la dina. Upadan la dina. Other one, Kama Dwani Bodwa choked. She bang a canadiro, data dwana uza dwa choked. Look at this a panchadiro, Kama Dwani Bodwa choked, no? Other dear Liba Makona. Oye Duya Jisamadila. No kana Zamadina. Nioda no mobula. Eda kiri da chokana chokda nioda bo. Elo lila po mongona. Eda ma patama din doda ban dudia jaro draga jaja jo anaga leyi myok to yana po. Edi dia ho ti pho lo de no. Tonga toriya tachita duro ti lo mala la mati lo na. Mati lo mala. Ma men di lo wan kan tong men ka akudo la kudo la. Marunga akuda yok jashin zeka mingma che dwara no. Ma men di lo wan tong men no ka le mingma se zeka yok ja che dwara no. Eda ne tachita yok lo a jo bit de bio lo bi ka ma yo. Khana yok ja che dwara ra ko. San kat bi ka le. A jo bit de bio yok ja che dwara no. သူ့ယောက်ျားကိုတခါပြန်ပြီးတော့နောက်အိမ်ထောင်ပြုမယ်ဆိုတဲ့သားလေးနဲ့တဲ့နဲ့မအောင်ကြည့်ပြီးတော့အိမ်ထောင်ပြုလို့လွှဲခဲ့တော့ဒါဗျအဲ့ဒါတထေးသားနဲ့ဟိုကတကယ်ချင်းနဲ့ပြန်ခဲ့တော့လားနော်သူ့မျိုးကိုရောက်တယ်လဲဆွမ်းသွက်တဲ့နေ့ကိုရောက်သွားတာတော့မရတော့ဘူးလို့ဆွမ်းသွက်တယ်လားဟုတ်တရားဟောအပြီးမှရောက်သွားတာဗျအင်းဟာဝဲမြောက်ဝမ်းသာပေါ့ဟောမှလည်းသားတယောက်ကိုအားလုံးပြိတ္တတရားလုံးပြီးတော့စားတော့ပြန်တဲ့ခါကျနောက်နေသုံးရင်မှာမိဘခွင့်တောင်းနေကြတာရှေ့ကိုဘလို့ထိမှောင်းမလို့မတည်ဘူးပေါ့ကြောက်တယ်တဲ့ကြားလားအဲ့တော့သူသားမိတာအဖေသိမ့်လိုက်ပေါ့နော်နောက်တဲ့အင်တော်ပြုမှဆိုတင့်တော်တာဟိုတာပေးပြီးတော့သူ့ကခွင့်ထွက်ပြီးတော့နော်သူလောကမှာအိမ်ထောင်နဲ့မနေချင်တော့ဘူးပေါ့အဲ့ဒါမိဘခွင့်တော့မိဘခွင့်ရသူမှားတဲ့အရှင်ကတိရှိမှသွားတဲ့စခန်းဝင်လာသင်္ကန်းဝက်တာပေါ့နော်သင်္ကန်းဝက်တာခန္ဓာတို့အာနာတို့တက်တို့သိဆောင်တို့တင်တာပေါ့တင်တဲ့အခါမကြင်ခင်မဲ့သောတာပန်တည်တယ်လို့ကြားဘူးတယ်နော်
စီစစ်ပေါ်မကောင်းလားဟဲ့အဲ့လိုအကျိုးပြည့်ကိုသိဖို့လိုတာသိပဲဆက်ပါ၄ပါးကိစ္စမေတ္တကနာဟုတ်ကွသိတော့မပင်လားဟဲ့သူမပင်နေတဲ့အသိဉာဏ်မရောက်သေးလို့ပေါ့သူရနေတော့သိကြတယ်နော်ခိုးခိုးထိုးတဲ့လေးလေးချင်းချင်းသိမှပင်နေတာအဲ့လိုလေ့လာဖို့မကောင်းလားစဉ်းစားခွင့်နော်အတိကတခုဥပမာပြောလိုက်မယ်ဆိုတော့ကလူတယောက်ပုံစံကတန်ဖြာတိနဲ့တူတယ်ဗောနော်တန်ဖြာတိမဟုတ်ဘူးဗောတန်ဖြိုလည်းမဟုတ်ဘူးတော့အဲ့ဒါအတိလူတယောက်ကထင်ရှားနေတာအဲ့ဒါအယတာဖလိုနေတယ်လဲဆိုခြုံတဲ့ပါအချင်းတဲ့ညှားတာဗောမပြောရဘူးလားအနာကလူ၄၅ယောက်ကရက်ပြီးတော့ကြည်တာနော်သူကလည်းအချိုတဲ့လည်းပါတယ်အရှင်နဲ့မြားတယ်လို့မပြောဘူးလားရက်ကြည့်တယ်လူကလည်းပြောနေတယ်နော်ပြောနေကြသူတွေ့တာဟုတ်ကဲ့လားဟောကကိုယ်တိုင်စားတဲ့လူကသူတွေ့မနေဘူးလားအဲ့ဒါထိုးထွင်းသိတာနဲ့တူတယ်နော်တော့ဆင့်ကြလို့မစားဖက်နဲ့သိတာကတုတ္တအနေနဲ့သိတာနဲ့တူတယ်အဲ့လူကြတော့ပယ်နေပါမလားဟောဖို့ကိုယ်တိုင်တွေ့တော့ပယ်နေတာပေါ့အဲ့လိုလေ့လာဖို့မကောင်းလားဟဲ့အဲ့ဒါလွင်ချစ်တယ်ပေါ့တကယ်တိတကမူပြောင်းမလားဘူးလားအပြောဆိုနေဆိုင်နေအခါတည်းနဲ့တူပါမလားအဲ့ဒါယုံကြည်ခြင်းနဲ့လေ့လာဖို့လိုတယ်နော်ထိတိပိမိသဘောပေါက်ဖို့လိုတယ်လေ့တွေ့မြစ်တွေ့စဉ်းစားကြနော်တန်ဖြာတိရဲ့ရင်အရေးပေါ်ပေါ်နော်ဝါစားကြည့်လိုက်ပေါ့ဘယ်လိုတွေ့မလဲစားတော့ကခြေနာစားတာလားတန်ဖြာတိစားတာတွေ့တာကတန်ဖြာတိလားခြေနဲ့ရတာအဲ့ဒီခြေနဲ့ရတာဟောမျက်စိနဲ့ကြည့်မြင်ရပါမလားယုံရဲ့လားလေးနဲ့ကန်ဆန်းကြည့်တွေ့ပါမလားနဲကြည့်ငါတွေ့ပါမလားနားထောင်ကြည့်တွေ့ပါမလားရှာနဲ့ကြတော့မသိနိုင်ဘူးလားကဲခြေနာပဲတွေ့တယ်နော်တန်ဖြာတိတွေ့ရလားခြေနာတွေ့လားခြေနဲ့လို့စားကြည့်တာဇင်ဝံဝဉ္ဉာဏ်နဲ့တရားနော်စားသည်စိပေါ့တန်ဖြာတိလို့တွေးသိတာမနောဝိညာဉ်ကွယ်အိမ်မက်တွေတူတယ်နော်မနောဝိညာဉ်ကြားလားအဲ့ဒီစားသည်စိကဇင်ဝံဉာဏ်နဲ့တရားမြလားလျှာကြီးနဲ့ခြေရတာကယုတ်တရားမြလားနဲုံနှစ်ပါးပေါ့အဲ့ဒီနဲုံလည်းသိအနိစ္စလည်းသိသာလည်းမနောဝိညာဉ်နော်သူတို့ကသတိပညာမြင်သတိကြားရင်သတိမဟုတ်ဘူးလားတမ္မာဝမတမ္မာသတိတမ္မာသမာဓိနော်ချုံးလိုက်တော့သတိတစ်လုံးပေါ့နဲကိုသိတာသတိပေါ့ဟောက်ပြန်ဖြစ်ရှိတာသိတော့ပညာပေါ့မရှိတာသိတာပညာနော်မြောက်သိတာသတိနော်တဲ့နဲကိုတွေ့တဲ့အချိန်လေးမှာခြေရလက်တွေတွေ့သေးရလားလူနဲ့ဓမ္မသက်တော်တွေ့သေးရလားမတွေ့ရာကစိတ်ဒေါသသမောဟစိတ်ဖြုတ်ခွင့်ရပါမယ်တည်တင်ကနိရောဓအနိစ္စလို့သိတဲ့ကကြတော့ကဲနဲတွေ့သေးရလားအနိစ္စလက္ခဏာဒုက္ခသစ္စာဒုက္ခလက္ခဏာဒုက္ခသစ္စာအနတ္တလက္ခဏာဒုက္ခသစ္စာရှင်းတယ်လို့တခြားတွေ့သေးရလားအဲ့ဒါသိပေးလို့မဟုတ်ဘူးလားအဲ့ဒီကြမှာသမုတ်စေရဒီလဝေလာပါဏတိပါဒသူရမေရအဆုံးပါဏတိပါမိတ်ဆိုင်အဆုံးကိုရှောင်ကျင်တာကသမာဓနာတိလတန်ပတ်တာနော်ပြင်းရအောင်ပြုတာကိုယ်ပရမတ်ကိုအောင်ပြုတာနော်ဒုက္ခသစ္စာပိုင်းခြားမှဝင်တဲ့သမုတ်စေရဒီလအဲ့ဒီဒီလကျတော့အနှစ်သာရပြည့်တာပေါ့သူ့ကိုအရှိကွဲအကျိုးနည်းလောက်အောင်ပြောကြည့်နော်ပြန်ပြီးတော့တုံ့ပြန်မလို့စိတ်ကူးထဲရလားအာလွန်ရှာလွန်ကပြောသေးလားခြေလွန်လက်လွန်ကလုတ်သေးရလားအဲ့တော့အနှစ်ပြည့်တာပေါ့အဲ့ဒီသုံးခုရှုဉဏ်၅ပါးနဲ့ပေါင်းတော့၈ပါးမပြည့်လား၈ပါးလည်းပြည့်တော့ခန္ဓာကတွေ့သေးရလားကိရိတာကတွေ့သေးရလားခန္ဓာမတွေ့မရှိတော့မငြင်းလားကိရိတာမရှိတော့မအေးလားငြိမ့်တဲ့သဘောနဲ့အေးတဲ့သဘောဖလို့ကောင်းမလားအဲ့လိုစီစစ်ပေါ်မကောင်းလားအဲ့ဒါလွင်ချစ်တယ်ပေါ့ကဲထိစေခန္ဓာကဖြစ်ဖြစ်ဗတ္တစ္ဆာလဲတိတာကတိတာကနောက်ခန္ဓာမလားတော့သစ္စာတော့အကွက်ဖယ်နှကွက်ရှိဒါအကွက်လည်းဖယ်နှပါငါလေးလီ
ဤရှစ်သွဲကို